ဟုတ်တဲရောဆီယာမအဖြစ်ယက်တီရတော့နှစ်နှစ်ရှိပေါ့ဒီကလေးလေးကိုဝင်ကြီးเนี่ยတော့ကဆီယာမတော်တော်လေးကိုဒုက္ခရောက်ခဲ့ရတာဒုက္ခရောက်ခဲ့ရပြီးတော့ဆီယာမကိုရိုင်းနိုင်ကလည်းဒီကလေးကိုဝင်เนี่ยတော့ဟိုဒီကလေးရဲ့အဖေကတာဝန်ယူတော့ဆီယာမ single မသားအဖြစ်နဲ့တယောက်တည်းယက်တီပြီးတော့မှဆီယာမမှာလှုပ်ဆရာလှုပ်လဲမရှိတော့ဒီတဲရောကတ်တွေကိုကိုတက်ထားတဲ့ပညာလေးနဲ့တဲရောကတ်လေးတွေကောက်ကိုင်းပြီးတော့ကလေးပြောက်တဲ့အဟောတွေမှာကလေးလေးပျောက်သွားတာမန္တလေးကကလေးလေးပျောက်တော့အမဆရာမစပြီးတော့ဟောရင်းရနေပြီးတော့မတဲတော့ဆရာမဆိုပြီးဖြစ်လာတာပါဟိုဘယ်လိုပြောရမလဲဘဝမှာပတ်စံမရှိတာကြတော့အတူတူရုန်းကန်လို့ရတယ်လीနော်ဘိုက်တစ်လုံးနဲ့ပြစ်ထားခဲ့ပြီးတော့မှထွက်သွားတဲ့ယောက်ျားတစ်ယောက်ကိုပြန်ပြီးတော့အဲ့ဟာတွေပါတယ်အဲ့လိုရောမတားဖြစ်ကျန်မပြေးသွားလိုက်တာဟွဆရာမဆိုလို့ရှင်ဘဝမှာလေးလုံးဝအခက်ခဲတွေအများကြီးပဲကြုံခဲ့ရတယ်လုံးဝကုန်းကောက်ဆရာမရှိတဲ့အနေထားလဲကြုံဝင်ရတယ်ဒီကလေးလေးကိုဝင်လေးလားအထိမှာစားစရာစံတောင်းမှမရှိရဲ့အနေထားမျိုးပေါ့နော်အဲ့လိုလဲမဝင်အဲ့လိုလဲမပြောဘူးစားလို့လဲမဝင်ဘူးအံရင်လဲဒီနေရအဲ့ရင်လဲဒီနေရပဲအဲ့အခြေအနေတော့ဆိုတော်တော်ကိုခက်ခဲခဲ့တယ်အခုချိန်မှာကြာရင်တော့ဒါတွေကလေဒါရဲ့အိမ်မက်လာပေါ့ငါကြုံနေတာမှဟုတ်ရဲ့လားပေါ့အဲ့လိုမျိုးကိုတွေးရတဲ့အနေထားပေါ့ဒါပေမဲ့ဟိုဘာမဆိုလေတတိရှိရင်ဆိုင်လို့ရင်ဆိုင်နိုင်လို့ရှင်ရန်ကောင်းတယ်လို့ပြောခြင်းတယ်ဟိုလူတကာလည်းကိုအထင်လွဲတယ်ကိုလောက်ခဲတဲ့ကိစ္စတွေတရားလည်းကိုကပဲသူမြန်ပေါ်မှာလိန်တလူမျိုးတွေဖြစ်သွားတယ်ဂရီမတီငွေမရှိရင်ဂရီမတီနိုင်အောင်လीနော်အဲ့လိုအနေထားတွေဖြစ်သွားတဲ့အချိန်မှာကိုကလူလိန်လို့တတ်မှတ်လိုက်တဲ့အချိန်မှာစိတ်တက်ကြပြီးတော့မှကိုကိုတတ်သေးဖို့လည်းတွေးခဲ့တယ်ကိုဝင်ဖြတ်ချဖို့လည်းတွေးခဲ့တယ်မလောက်ခဲပဲနဲ့တတိရှိရှိနဲ့ရင်ဆိုင်လိုက်တဲ့အချိန်မှာဒီလိုအနေထားပြန်ပြီးတော့မှယက်တီလာနိုင်နိုင်ပေါ့ဘာပဲကြုံကြုံမင်းကလေးတွေလည်းစင်ငမသားဖြစ်လို့ရှင်လဲပေါ့နော်တတိရှိရှိရင်ဆိုင်ဘယ်လိုပြောရမလဲတတိရှိရှိနဲ့ရင်ဆိုင်ပေါ့နော်အဲ့ဒါဆိုလို့ရှင်ဒုက္ခဆိုတာလေတစ်ချိန်ကျရင်ဟာတာကြီးလို့ဖြစ်သွားတာဆရာမဘဝဆိုရင်တော်တော်ကိုခက်ခဲခဲ့တယ်ဒီကလေးတွေနဲ့ပေါ့နော်ဘလို့မဟုတ်မှမရက်တည်နိုင်တဲ့အနေအထားတစ်ခုမှာမိတ်ဆွေကောင်းတွေလည်းရှိခဲ့တော့ကြတော့တော်တော်လေးပြန်ပြီးအဆင်ပြေလာတာပါဟုတ်ဆရာမနာမည်ကတော့တနာမင်းနိုင်ဖြစ်ပါတယ်အခုလောလောဆယ်ကတော့ဆီယာမကတော့ဒီတဲတော်ဟောတာပဲပေါ့တဲတော်ဟောတဲ့အလုပ်ကလေးပဲလုပ်နေတာလောလောဆယ်တော့ဆီယာမဒီဟိုကနန်းနှလုံးကနန်းပေးတာပေါ့အဲ့ဒါတော့ဒီရက်ထဲမှာတော့နည်းနည်းလှုပ်ပို့ပြီးတော့များများလှုပ်ဖြစ်နေအဲ့ကနန်းပေးတာမှန်တာနဲ့ပတ်သက်ပြီးတော့မှဆီယာမစီကိုလာပြီးတော့မှဒီကျူရှင်ဝင်တဲ့သူတွေကျူရှင်ဒီ group ဝင်တဲ့သူတွေတော်တော်လေးများနေတော့ဒီရက်ပိုင်းနေမှာတော့ဒီကနန်းပေးတဲ့အလုပ်ကလေးတော့တော်တော်လေးလှုပ်ဖြစ်နေတယ်အရင်ထူးထူးထွေထွေကြီးတော့ဆီယာမစူးစားအထုတ်ရတာတော့မရှိဘူးဒါပေမဲ့ဒီအရန်ပရိစိတ်တာကိုတော့ဆီယာမကတော့ဒီ3နှစ်လောက်ဇက်တိုက်ပေါ့အရန်ပရိစိတ်ခဲ့တယ်အဲ့တုန်းကလုတ်ခဲ့တဲ့ကုသိုလ်ထောက်ပံ့လေးတွေတော့ရှိတယ်ကျန်တာကတော့ဒီတဲတော့ကတ်ဆွဲတာတော့ပေါ့ပေါ့ပါပါပါပဲစိတ်ကိုတတ်နိုင်သမျှကြည်အောင်ထားတယ်ပြောအောင်ထားတယ်ပေါ့နော်အဲ့ဒါအနေနဲ့ပြီးတော့မှဒီကတ်တွေရဲ့နမိတ်တွေကိုဒီကတ်တွေထဲမှာညှို့ထားတဲ့စိတ်ပေါ်မှာပဲမူတည်ပြီးတော့မှဒီတဲတော့ကတ်တွေကလှုပ်လှုပ်သွားတာဆိုတော့လေအာဒီကတ်တွေနမိတ်မှန်တာရင်းနဲ့ပတ်သက်ပြီးတော့အထူးထွေဆီယာမလှုပ်ယူထားတာတော့မရှိပါဘူး။ဟုတ်တဲရောဆီယာမအဖြစ်ယက်တီရတော့နှစ်နှစ်ရှိပြီ။ဒီကလေးလေးကိုဝင်ကြီးနဲ့တော့ဆီယာမတော်တော်လေးကိုဒုက္ခရောက်ခဲ့ရတာ။ဒုက္ခရောက်ခဲ့ရပြီးတော့ဆီယာမကိုရိုင်းနိုင်ကလည်းဒီကလေးကိုဝင်နဲ့တော့ဟိုဒီကလေးရဲ့အဖေကတာဝန်ယူတော့ဆီယာမ single မသားအဖြစ်နဲ့တယောက်တည်းယက်တီပြီးတော့မှဒီတဲရောကတ်တွေဆီယာမမှာလှုပ်ဆရာလှုပ်လဲမရှိတော့ဒီတဲရောကတ်တွေကိုကိုတက်ထားတဲ့ပညာလေးနဲ့တဲရောကလေးတွေကောက်ကိုင်းပြီးတော့ကလေးပြောက်တဲ့အဟောတွေမှာကလေးလေးပြောက်သွားတာမန္တလေးကကလေးလေးပြောက်တော့အမဆီယာမစပြီးတော့ဟောရင်းရနေပြီးတော့မှတဲရောဆီယာမဆိုပြီးဖြစ်လာတာပါဟုတ်တယ်ဟုတ်တယ်ဒီကလေးလေးကိုဝင်လေးလလောက်ခနေကတယောက်တည်းတည်းရက်တည်ခဲ့ရတာအခုဒီကလေး10လရှိပေါ့10လရှိဆိုတော့ဆီယာမဒီတဲရောဟောတဲ့တက်တန်းဆိုလို့ရှိရင်2နှစ်လောက်ပေါ့2နှစ်နီးပါးလောက်ရှိပြီကလေးပြောက်ဟောတာပစ္စည်းပြောက်ဟောတာနေစပြီးတော့မှနာမည်ရခဲ့တာအခုကျတော့လေဒီနှလုံးပေးတယ်နှလုံးကနန်းမှန်လို့ပေါ့မှန်တယ်ဆိုတော့လေဆီယာမကျတော့ဒီကတ်တွေဆွဲပြီးတော့မှဒီနေ့ကနန်းဘာလာမယ်ဘာလာမယ်ပြောရင်းရနေပြီးတော့မှမှန်လို့ဆိုပြီးတော့ဆီယာမစီကိုအဲ့လိုဒီအလုပ်ဒီအလုပ်လုပ်နေတဲ့သူလေးတွေကလာပြီးတော့မှမေးတဲ့ဟာလေးတွေပေါ့ဒီရက်ထဲမှာတော့အဲ့ဒါလေးတွေပဲလှုပ်ဖြစ်နေတာများတယ်အကောင့်တွေကလည်းပိတ်ခံထားရတာဆိုတော့ဒီရက်ထဲမှာတော့အဲ့ဒါလေးတွေတော့တော်တော်လေးလှုပ်ဖြစ်နေအာကိုဝင်မရှိခင်တော့ကျတော့ဆီယာမရဲ့ဒီဆရာပေါ့ဆရာဆရာထက်နဲ့ဆရာဆရာထက်ကကျတော့အမ2022လောက်မှာဆရာမကဒီတဲရောကတ်တွေကိုတင်ပေးတာသူစီသွားရင်းလာရင်ပေါ့အဲ့ဆရာဆရာထက်ကတင်ပေးရင်းရနေဆရာမလည်းငကိုကနေ့ကဒီဗေဒင်ပညာကိုရဟန်းဝါသနာပါတယ်ဒီဟာတွေဆိုရင်ရဟန်းဝါသနာပါတော့ကျတော့အမဆရာစီကိုအမြဲတမ်းသွားလာစိတ်ညစ်တိုင်းဆရာရင်သွားရင်းရနေဆရာတင်ပေးခဲ့တဲ့ပညာ
အဲ့ဒါအနေနဲ့ပြီးတော့မှကိုကကိုဝင်းကြီးနဲ့ကိုနဲ့ဖြစ်တဲ့ယောက်ျားလည်းတာဝန်မယူတော့ကြတော့ဆရာမဒီတဲတော့ကတ်ထုတ်ကလေးကိုင်းပြီးတော့ဘာမှလှုပ်ရှားစရာမရှိတော့ဘောနော်အဲ့တော့တော်တော်အခြေအနေကတော်တော်ဆိုးဆိုးပဲအဲ့ဒါနဲ့နေပြီးတော့မှဒီတဲတော့ပညာရလေးကိုပြန်လိုက်စားပြီးတော့မှဟောတာတွေမှန်ပြီးတော့မှအခုလိုမျိုးဆရာမဆိုပြီးတော့ရက်တီဖြစ်သွားတာပါဟုတ်ဘလို့အကြောင်းတရားတွေတုံးဆိုတော့အသူ့အဖေနဲ့ကသူတို့သူ့အဖေကကျတော့အစ္စလမ်ဆိုတော့ကျတော့ဘာသာမတူတာပေါ့နော်ဘာသာမတူရာနေပြီးတော့မှဆရာမကျတော့လေဒီကိုသူတို့ဘာသာတွေလည်းမဝင်ပြစ်ပြီးတော့တခြားဆရာမမှလည်းအဲ့တော့ဒီကိုဝင်လေးလားလောက်မှတော်တော်လေးငွေကြီးတွေလည်းဒုက္ခရောက်ခဲ့ရတယ်အကျွေးတင်ပြီးတော့မှဆရာမအကျွေးတွေတင်ပြီးတော့မှသူမြန်းနေကိုလည်းမပေးနိုင်တဲ့အခြေအနေမျိုးမှဆရာမကိုမျိုးမျိုးဖေးဥပမာလည်းနာမည်ဖြတ်ကြပေါ့နော်တောင်းပန်လို့လည်းမရဘူးအကျွေးတွေနဲ့ဟိုအဲ့လိုအကျွေးတွေကလည်းစုချေးမဲလှုပ်လိုက်မိတာအဲစုချေးမဲကနေပြီးတော့မှထုတ်ပြီးသားလူတွေကပြန်မထဲတာနေပြီးတော့မှဆရာမကကျတော့အဲ့တော့ဆရာမကကျရတနာရောင်းတာရတနာရောင်းတဲ့အလုပ်ကို2019ခုနှစ်ကလုပ်ခဲ့တာအဲ့မှာကိုကနာမည်ပြတ်မှဆိုလို့ဆိုပြီးတော့မှဒီအလုပ်တွေလုံရင်းလုံရင်းနဲ့သူမြတ်ဆရာနေ20တိုးနဲ့ဆွဲပြီးတော့မှဆက်ရင်းဆက်ရနဲ့တိုးပေါ်တိုးဆင်ပြီးတော့မှဒုက္ခတွေရောက်သွားတဲ့အချိန်မှာကိုဝင်လေးလားလောက်မှတော်တော်ကိုခက်ခဲဖြစ်သွားတာအဲ့အချိန်မှာလူတကာလည်းဆရာမကို black list တွေတင်တော့သူမိဘဒီကလေးလေးရဲ့မိဘသူတို့အဖေမိအတိုင်းဝိုင်းရဆာကိုကိုလက်သက်မခံနိုင်တော့တဲ့အနေအထားတစ်ခုဖြစ်သွားပါဘို့အဲ့အချိန်မှာဒီကိုဝင်ဟိုသူ့သားနဲ့ရတဲ့ကလေးမန်တိတာတောင်မှသူတို့ဆရာမကိုဘယ်လိုပြောမလဲတခြားယောက်ျားနဲ့ပဲရတယ်လို့မျိုးတွေသူတို့လက်သက်မခံတော့ဘူးပေါ့နော်ကိုကအဲ့တော့မပြေလည်တဲ့အနေအထားတစ်ခုကိုဒါကတော့လူတဘာဝပါပဲသိတယ်မလားအာနေနေပြီးတော့ကိုကလည်းအော်ကိုကလေးလေးကလေးလာဆိုတော့ဖြတ်ချရမလားဒီကလေးကိုမွေးရမလားမသိဘူးလမ်းကလည်းပြောင်းနေအိမ်ငါးခါတောင်မှကို့မှာမပေးနိုင်တော့တဲ့အနေထားတွေအဲ့တော့အာနေနေပြီးတော့အာဖေးဘုတ်ပေါ်မှာအဲငါဘာလုပ်ရမလဲသူမျက်စီလှုပ်သွားလို့လာလဲကိုဝင်ကြီးနဲ့ဆိုတော့မလုံနိုင်ဘူးမလုံနိုင်တော့အမတဲတော့ထုတ်ကလေးရှိတာအဲ့တော့ဆရာနဲ့ယူလာတယ်ဆရာပေးလိုက်တဲ့တဲတော့ကတ်ထုတ်ကလေးအဲ့ကတ်ထုတ်ကလေးနဲ့နေပြီးတော့မှကိုပါတော့ကိုလိုင်းပေါ်မှာတဲတော့ဟောပေးမယ်ဆိုလူတွေရဲ့သဘောသဘာဝဒီပညာရဲ့ဆိုအရင်စိတ်ဝင်လာတာအဲကိုကလည်းတစ်ချိန်တော့ကဒီလိုနာမည်ပြတ်တည်တာဖြစ်ပေမဲ့အဲကို့နာမည်နဲ့ကိုကဖေးဘုတ်ပေါ်မှာရက်တည်နေတဲ့သူဆိုတော့အဲဆရာမမေးမယ်သူတို့ကလည်းကိုကလေးနဲ့ဘိုက်တစ်လုံးနဲ့ဆိုတော့တနာတာပေါ့အဲ့လိုဆိုတော့မေးမယ်ဆိုပြီးတော့မှမေးခြင်းကနေပြီးတော့မှတယောက်ကို1000နဲ့ဟောတာအဲ့တော့ဆိုဟောရင်မတက်ကနေပြီးတော့မှဒီကလေးလေးကိုဝင်လေးလာနေပြီးတော့ဒီခုဒီကလေးလေး10လအထိဆရာမအဲ့ဒီတဲတော်ပညာရဲ့နေပဲဟိုရက်တည်ခဲ့ရတော့တာပေါ့ကိုတယောက်တည်းပဲရုံးခံခဲ့ရတာဒီခြေနေထီလေဒီကလေးအဖေစီကနေဘာထောက်ပံ့မှမရခဲ့ဘူးဆရာမကိုဒီကလေးနေကောင်းလားဟိုဟာဖြစ်လာလေတခုမမေ့ဘူးဒါပေမဲ့ဒါမေးစေချင်လို့ပြောတာမဟုတ်ပါဘူးကိုတယောက်တည်းနဲ့မိန်းမသားတယောက်တည်းမဲ့ရက်တိခဲ့ရတဲ့အကြောင်းလေးကိုပြောပြတာဟိုကိုကလည်းဒီကိုစိတ်ရင်လည်းမှန်လို့ပေါ့နော်ကိုလည်းဖြတ်မချပဲနဲ့ဒီကလေးလေးကိုမွေးခဲ့တော့လေဒီကလေးလေးကိုဝင်9လ6လလောက်မှတော်တော်လေးကိုအဆင်ပြေလာတာအမှတဲတော့တွေအယမ်းမှန်နှုတ်စည်းတလို့တွေဖြစ်ပြီးတော့မှလေအရန်မှန်ပြီးတော့မှလူတကားကလေအဲ့လိုမျိုးမေးတာဆရာမတနာမင်းနိုင်ဆိုပြီးအဲ့မှာတင်ဖြစ်သွားတာပြီးတော့ဆရာမကျတော့ဒီကာလီမီရိုကိုးခွေတာလေးတွေလည်းပါတယ်ကာလီမီရိုကိုးခွေမှုလေးတွေရောဗားလေးတွေရောလှုပ်တော့ကျတော့အဲ့မှာလဲတကယ်အကျိုးပေးတယ်ပြီးတော့ကိုနှုတ်ထွက်ကလေဟိုတော်တော်ကိုမှန်တော့ကျတော့လူတွေအကုန်လုံးကလည်းဆရာမဆိုပြီးဖြစ်ကြပါဗောနော်တော်တော်လဲစောင့်ရတယ်ဒီကြားထဲမှာအဲ့အကောင့်နေ Facebook အကောင့်နေပြတ်တော့လေတချို့လူတွေကြတော့လေချက်ချင်းဟောမပေးနိုင်တော့ဆရာမကိုပြောတဲ့သူလေးလည်းရှိတယ်လူအမျိုးမျိုးပေါ့လူကတော့တော်တော်လေးကိုစောင့်ရတယ်မလုပ်ဘူးအဲ့လိုမျိုး तू ရက်တရာပြေးတုံးကတော့တစ်ခါအဲ့လိုမျိုးဆက်သွဲလာသေးတယ်ဆက်သွဲလာတော့ဒါပေမဲ့ကိုကကြတော့ကို့မှလည်းနာကြီးစရာတွေအများကြီးပဲ तू ရက်တရာကလေးရက်တရာပြေးတုံးကကြတော့ဆရာမအဆင်ပြေနေတဲ့ကာလကဖြစ်သွားပြီဆိုတော့အော်ကိုအစမပြေတော့ကဒီလိုလက်လွတ်စပယ်လောက်ခဲ့တဲ့လူကိုဘလို့မလေးဆရာမစိတ်မှာလက်သက်မခံနိုင်ဘူးအဲ့လိုဆိုတော့တော်ပြီးကိုဘွားနဲ့ကိုသမီးလေးဘွားနဲ့ကိုပေါ့အဲ့လိုပဲအမှုတွေကိုဖြစ်သေးတာသူနဲ့ကလေအဲ့လိုကလေးတောင်းဝင်မယူလို့လေးတစ်ခွန်နဲ့ကိုကဆွဲပြီးတော့မှအော်အလုရှုပ်ပါတယ်ပေါ့အလုရှုပ်ပါတယ်ဆိုပြီးတော့မှသူ့အဖေကိုအမှုတွေပါတယ်ပြန်ပိတ်ပေးလိုက်တာအဲသူ့ကလေးလို့တော့သူအတိမတ်ပြူတယ်ဒါပေမဲ့သူ့မှာလည်းလုံးမပေးနိုင်တဲ့အင်အားဖြစ်နေလို့နေမှာပေါ့ကိုကလည်းမမျှော်လင့်တော့ပါဘူးဘလို့ပုံစံလဲဆိုတော့ဒီတိုင်းပဲဟို Facebook ပေါ်မှာစကားတွေပါတယ်ပြန်ပြောပြီးတော့မှပြင်းလွင်ကိုလာပြီးတော့မှသူ့သမီးလေးကိုလာတွေ့တာပေါ့ပေးတွေ့လိုက်သေးတယ်ပြန်ပြီးတော့မှဟိုကလေးမျက်နှာမအေးဆိုတော့သူ့ကိုလည်းအဲ့လိုမိစုံဖားစုံနေစေချင်တော့အော်သူ့အဖေနဲ့ပဲပြန်ပြီးအဆင်ပြေအောင်နေမယ်ဆိုပြီးတော့မှတွေးပေးလိုက်သေးတယ်ဒါပေမဲ့ဟိုမိမဆိုတော့စိတ်ခံစားချက်ကလည်းနည်းနည်းရှိတော့ပြန်ပြီးတော့အဆင်မပြေနိုင်တော့ပါဟိုဘယ်လိုပြောရမလဲဘဝမှာပတ်စံမရှိတာကြတော့အတူတူရုန်းကန်လို့ရရလीเนาะအဲ့လိုအဲ့လိုအခြေအနေမျိုးမှာကိုတယောက်တည်းပြစ်ထားခဲ့ပြီးတော့မှဟ
့ဘိုက်တလုံးနဲ့ပစ်ထားခဲ့ပြီးတော့မှထွက်သွားတဲ့ယောက်ျားတစ်ယောက်ကိုပြန်ပြီးတော့အဲ့ဟာကြီးပါတယ်အဲ့လိုရောမတားဖြစ်တမ်းမပြီးသွားလိုက်တာမဟုတ်အဲ့သူ့မိဘအိမ်နဲ့ပေါ့အဲ့သူ့မိဘအိမ်မှာပဲဖြစ်ကြတာအဲ့တော့ဟိုသူ့မိဘအိမ်မှာကိုယ်လိုက်နေရတဲ့အနေထားဆိုတော့လေဒါပေမဲ့ကိုထွက်သွားတဲ့နောက်မှာလဲသူလဲလုံးဝမလိုက်ခဲ့ဘူးလေမလိုက်ခဲ့ဘူးလိုက်လဲမလိုက်ခဲ့ဘူးအဲ့ကနေကလဲအဲသူ့မှာလဲတယောစင်မရှိလို့နေမှာပေါ့ကို့မှာလဲအဲ့လိုမျိုးဒုက္ခတွေမျိုးစုံရောက်နေတော့ဒီလိုမိန်းမတယောက်ကိုလဲသူတို့ဘယ်လိုအတိမတ်ပြုခြင်းပါလဲဟုတ်တယ်တမီးလေးကဖြစ်ပြင်းညီမအတွက်ကတော့ပုံမှန်ပါပဲဟိုသူကတော့ပြောမှာပေါ့သူကဟိုသူကကလေးပဲမသိရလေဖေးဟိုယောက်ျားလေးလက်ဟိုမိန်းကလေးလက်တီးတော့သူ့အဖေပေါ်မှာဆိုလဲသူကနေတယ်အဲ့လိုမျိုးအပြည့်ဆုံးပါတယ်အားရင်ရှိသွားဟုတ်တယ်သူကအရန်ဘယ်လိုပြောရမလဲကို့အတွက်အကျိုးပေးတယ်ကလေးလေးဟိုသူမွေးခနေရဒီချင်းကြီးကိုအလိုမနာမနေလှုပ်လှုပ်ခွေရဟိုသူ့ကိုလည်းကို့တို့မတိုက်နိုင်ဘူးလေဒါပေမဲ့သူဘာမှမဖြစ်ဘူးအေးစေးသေးအမ်ဘလိုရတည်းကဟုတ်တယ်ဟုတ်တယ်ဟိုဒီကလေးလေး6လလောက်အဆင်မပြေတာကိုဝင်4လလောက်ထိအဆင်မပြေတာပေါ့ဒါပေမဲ့ဒီကလေးလေး6လလောက်မှာတော်တော်လေးကိုပြန်ပြီးတော့အဆင်ပြေလာတယ်ကိုကိုလည်းလူအကုန်လုံးကပြန်ချစ်ပြီးတော့မှဟိုကိုဘယ်လိုပြောရမလဲကိုမှုလို့ပေါ့ကိုမှုလို့ယုံကြည်ကြတယ်ကိုမှုလို့မေးကြတယ်ဆိုတော့တော်တော်လေးစိတ်ထဲမှာလည်းခွန်အားဖြစ်တယ်ပြန်လေဒီကလေးလေးကိုလည်းချစ်ပေးကြရဲအကုန်လုံးကလေအဲ့ဒါကြောင့်မလို့လေပြန်ပြီးရက်တည်နိုင်တာပေါ့ဒီလိုမျိုးပျော်တယ်ဟုတ်တယ်ဘလိုခက်ခဲမျိုးတော့ဆိုတော့အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ဆီယမ ဆိုလို့ရှိရင်ဘဝမှာလေလုံးဝအခက်ခဲတွေအများကြီးပဲကြုံခဲ့ရတယ်အဲ့အခက်ခဲတွေမှာလုံးဝကုန်းကောက်စရာမရှိတဲ့အနေထားလေကြုံရင်းရတယ်ဒီကလေးလေးကိုဝင်လေးလာအထိမှာစားစရာစံတောင်းမှမရှိရဲ့အနေထားမျိုးပေါ့နော်ဒါဟိုအဲ့လိုလဲမဝင်အဲ့လိုလဲမပြောဘူးစားလို့လဲမဝင်ဘူးအန်ရင်လဲဒီနေရအဲ့ရင်လဲဒီနေရပဲအဲ့အခြေအနေတော့ဆိုတော်တော်ကိုခက်ခဲခဲ့တယ်အခုချိန်မှာကြာရင်တော့ဒါတွေကလေဘယ်လိုပြောရမလဲဒါရဲအိမ်မက်လာပေါ့ငါကြုံနေတာမှဟုတ်ရဲ့လားပေါ့အဲ့လိုမျိုးကိုတွေးရတဲ့အနေထားပေါ့ဒါပေမဲ့ဟိုဘာမဆိုလေတတိရှိရင်ဆိုင်လို့ရင်ဆိုင်နိုင်လို့ရှင်ရန်ကောင်းတယ်လို့ပြောချင်တယ်အဲ့တော့ဆိုရင် Facebook account တွေဟိုလူတကာလည်းကိုယ်အထင်လွဲတယ်ကိုယ်လောက်ခဲ့တဲ့ကိစ္စရတရားလည်းကိုကပဲသူမြန်ပေါ်မှာလိမ့်တလို့မျိုးတွေဖြစ်သွားတယ်ဂရီးမတီငွေမရှိရင်ဂရီးမတီနိုင်ဘူးလीเนาะအဲ့လိုအနေထားတွေဖြစ်သွားတဲ့အချိန်မှာကိုကလူလိမ့်လို့တတ်မှတ်လိုက်တဲ့အချိန်မှာစိတ်တက်ကြပြီးတော့မှကိုတက်သေးဖို့လည်းတွေးခဲ့တယ်ကိုဝင်ဖြတ်ချဖို့လည်းတွေးခဲ့တယ်ဒါပေမဲ့အဲ့ဟာအဲ့အရာတွေကိုလုံးဝမလောက်ခဲ့ပဲနဲ့တတိရှိရှိနဲ့ရင်ဆိုင်လိုက်တဲ့အချိန်မှာဒီလိုအနေထားပြန်ပြီးတော့မှရက်တီလာနိုင်တယ်ပေါ့เนาะအဲ့လိုဆိုတော့ဘာပဲကြုံကြုံမိန်းကလေးတွေလည်းစင်ငယ်မသားဖြစ်လို့ရှင်လဲပေါ့เนาะတတိရှိရင်ဆိုင်အခုခေတ်ကဒီ Facebook လဲတုံးနေရတာဆိုတော့လေဒီငွေဝင်ငွေရှာနိုင်တဲ့လမ်းကြောင်းတွေအများကြီးပဲအများကြီးပဲအဲ့လိုဆိုတော့အဓိကတော့မိမိရဲ့စိတ်ရင်းပေါ်မှာလဲမူတည်တယ်စိတ်ကောင်းနှလုံးကောင်းထားဘာမဆိုဟိုဘယ်လိုပြောရမလဲတတိရှိရှိနဲ့ရင်ဆိုင်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒုက္ခဆိုတာလေတစ်ချိန်ကျရင်ဟာတာကြီးလို့ဖြစ်သွားတာဆ ्याम မဘဝဆိုရင်တော်တော်ကိုခက်ခဲခဲ့တယ်ဒီကလေးတွေနဲ့ပေါ့နော်ဘလို့မဟုတ်မှမရက်တည်နိုင်တဲ့အနေအထားတစ်ခုမှမိတ်ဆွေကောင်းတွေလည်းရှိခဲ့တော့ကြတော့တော်တော်လေးပြန်ပြီးအဆင်ပြေလာတာပါပြောချင်တာဘဝတစ်ခုမှခက်ခဲတွေကြုံပြီဆိုလို့ရှိရင်လေကိုတက်တဲ့ဟာဘာလဲဆိုတာကိုအရင်ဆုံးစဉ်းစားအဲ့ဒီပညာရဲ့ကလေးကဘာမှမဟုတ်ဆရာမဆိုဒီတဲတော့ထုတ်ကလေးကဖုံတက်နေတဲ့တဲတော့ထုတ်လေးကိုသတိရပြီအဲ့အထုတ်ကလေးကောက်ကွယ်လိုက်တာနဲ့ခုချိန်မှာပြန်ပြီးအဆင်ပြေလာတာကိုယ့်ရဲ့အာသာချက်ကဘာလဲဆိုတာအမြဲတမ်းစဉ်းစားပြီးတော့မှပြန်ပြီးရက်တည်ပါလို့ပြောချင်တယ်အာသူတို့တတိမရှိတာပေါ့နော်တတိမရှိတာရောတချို့ကြတော့လေဒီမခင်တွေ့တတ်တာလဲပါမှာပေါ့တာသမီးကိုလေအဲ့လိုဆိုတော့ဟိုမိဘဆိုတာမွေးလိုက်ယုံနေလဲမိဘဖြစ်မလာဘူးလေနော်ကိုယ့်တာသမီးလိုလေးသေးမရှိအောင်ကျွေးနိုင်ထားနိုင်မှသာလေမိဘအဲ့လိုဆိုတော့အာဆ ्याम မတော့အဲ့လိုတွေလောက်တာမျိုးတွေတော့မဖြစ်စေချင်ဘူးကိုတကယ်ကိုတာဝန်မယူနိုင်ဘူးဆိုလို့ရှင်ဒီကိုဝင်မရအောင်လောက်ကြပေါ့အဲ့လိုမဟုတ်ဘဲနဲ့ကိုဝင်ရသွားတယ်ဆိုရင်လည်းဖြတ်မချဘဲနဲ့မွေးကြပါလို့ပဲပြောချင်တယ်ကောင်းကောင်းမွန်မွန်လေးပေါ့ကလေးမွေးတော့လည်းတယောက်သေးပဲအိမ်ကညီမလေးနဲ့နှစ်ယောက်စေးုံတက်ပြီးတော့မှမွေးကြရတာအမအဲ့တော့ကိုမိတ်ဆွေတွေပေါ့မိတ်ဆွေတွေတော့လာတယ်သူကတော့တော်တော်လေးကိုကိုဘွားအတွက်ကောင်းတယ်ပေါ့ကောင်းတဲ့ကလေးလူချစ်လူခင်လည်းအများကြီးတယ်ဒီကလေးလေးကလေသူ့ကိုဝင်6လလောက်မှလည်းဟို
အမှုယုံကျင်းသူ့အဖေနဲ့အမှုဖြစ်နေရောလေအဲဒီတပတ်သူ့ပိုက်ကလေးပို့ပြီးတော့မှဒီတပတ်မမေကယုံကျင်းသွားတာဟိုအိတ်ထဲမှာပတ်စံ5000ပဲရှိတယ်အာနောက်တစ်ပတ်ကျရင်မမေကဟိုပတ်စံမရှိဘဲနဲ့ယုံကျင်းမသွားခြင်းဆိုအာနောက်တစ်ပတ်ဆိုပတ်စံကိုယ်ကိုလေးတဲတော့လာမေးလို့ဆိုပြီးတော့ပတ်စံနေ30 30 20အကောင့်ထဲကိုအဲ့လိုဝင်လာဒီကလေးလေးကအရန်လက်ကီကောင်းလာအမှုလာတယ်မြင်တယ်ကိုမေးကိုအမြင်တယ်ဟိုကလေးမနှက်ပြန်လို့စေးုံတက်ရမယ်ဆိုဒီနေ့လို့ဒီယုံကျင်းတက်ရတော့မကွာမဖြစ်ဘူးမိမင်းမိဘကြောင့်လဲပါတယ်သူကိုယ်တိုင်းနိုင်ကလည်းသူ့မှာဟိုလုတ်ကြွေနိုင်တဲ့အင်အားမရှိဘူးလေအဲ့လိုဆိုတော့သူလည်းမလွန်ဆန်နိုင်လို့နေမှာပေါ့အခုချိန်ကြတော့အဲ့တော့ကတော့အရန်ဒေါ်လာထွက်တယ်ဒါပေမဲ့အခုချိန်မှာဩငါကန်တရားမှာဒီလိုဝေကြွေးပါလာရင်တော့ဆက်ရမှာပဲလို့တွေးလိုက်ပြီးတော့မှအခုချိန်ကတော့ဒေါသလည်းမဖြစ်တော့ဘူးဘာမှလည်းမဖြစ်တော့ဘာခံစားချက်မှလည်းမရှိတော့အဲ့လိုမလုပ်ဘူးตู้โหแหละซิสๆไม่จี้တော့ဘူးไอ้เฉยมานี่ยังใส่หนาနေတော့လीကလေးတွေတော့ก็တော့သူတို့အတွက်အဲ့လိုထူးထွေတော့မရှိပါဘူးမပြောတတ်ပါဘူးအကောင်းဆုံးကတော့လုတ်ပေးခြင်းတော့ဘောကိုသားသမီးဆိုတော့လीနာမည်လေးဘယ်လိုပြောနာမည်เอลาเมนายเนี่ยအော်ဟွာလीဆီယမเนี่ยဘိုကင်းယူမယ်ဆိုရင်တော့ဆီယမတော်တော်အကြကြီးစောင်းရပါတယ်ပြီးလို့ရှိရင်လဲဟိုရှေ့မှာဘောเนาะနှစ်ချီပြီးတော့စောင်းရတဲ့သူတွေလည်းရှိတယ်ဆီယမကျတော့ဒီကလေးငယ်လေးเนี่ยလीအလုံးလုံးနေရတာဖြစ်တဲ့အတွက်အိမ်မှာလည်းဆရာမဆွေမျိုးသားကျန်လည်းလုံးဝမရှိဘူးဒီကလေးငယ်လေးနဲ့ပဲလှုပ်လှုပ်နေရတာဆိုတော့အလုပ်တရားလည်းမနိုင်ဘူးပေါ့နော်အဲ့လိုဆိုတော့ဒီအကြ ాయి ဆောင်းသွားလို့ရှင်လည်းအပြစ်မမြင်ပါနဲ့အဲဆရာမမက်ဆန်ဂျာတွေမှာလာပြောလို့စားတွေမမြင်ဘူးဆိုလည်းထက်တလဲလဲပြောပေးပါလုံးဝမစောင့်နိုင်ဘူးဆိုလို့ရှင်လည်းငွေပြန်တောင်းတဲ့ဟာမျိုးလေးပေါ့နော်ကိုဆရာမကိုပညာကြီးလွှဲထားတဲ့ဟာမျိုးလေးကိုပြန်တောင်းတာမျိုးလေးဖြစ်စေလှုပ်ပေးပါဟိုကလေးလေးကလေးငယ်လေးနဲ့ပေါ့အလုပ်လုပ်နေရတဲ့သူဆိုတော့ကြတော့အဲ့ဒါလေးတော့နားလဲပြဖို့ပြောချင်ပါသေးတယ်။ဘယ်လောက်ကြာမဆောင်ပါလဲတချို့ဆိုရင်တချို့ဆိုရင်တော်တော်ကြာတယ်။တစ်နှစ်လောက်ရှိမရသေးတဲ့သူရှိတယ်။အဲ့ဒါလေးကြတော့ဘလို့ဖြစ်သွားလဲဆိုတော့ဟိုဆ iam မအဟောချက်နေလာပြောဆိုသူတို့က post ကိုမမြင်တာတို့အာသူတို့ကလည်းဟို ဆ iam မလာဟောမှာပဲဆိုပြီးစောင့်နေရနေကြာသွားတာတို့ဒီ Facebook နဲ့အလုပ်လုပ်နေရဆိုတော့ Messenger မှာတယောက်ကစာပို့လိုက်ပြီးဆိုစာတွေအောက်ရောက်သွားရင် ဆ iam မမြင်တော့တာတို့အဟောကလေးတော်တော်ကိုများတယ်လူကလေးအဲ့လိုဆိုတော့ဟိုသူမြန်နေရပြောကြပါဗောဆရာမကြီးကျယ်တာတို့ပြီးရင်ဟိုအလေးမထားတာတို့အဲ့လိုတခုမှမဟုတ်ပါဘူးဆရာမညာ2နာရီ3နာရီထီကိုအလုံးလုံးပါတယ်အဲ့ချိန်မှာမြင်နေသူဆိုလဲမြင်တယ်လို့လေးဟောပေးတာဗောနော်ညာ2နာရီခွဲ2နာရီထီလဲဆရာမမြင်တယ်လို့ဟောပေးတာပါဘသူ့ဟိုမှာရွေးဟောတာမျိုးလဲမရှိပါဘူးလို့ဆရာမနဲ့ booking ယူမယ်ဆိုရင်တော့စိတ်လေးရှေးပေးဖို့အတွက်ဆရာမပြောချင်ပါတယ်ပြီးတော့လဲဒီ Facebook ကလေခဏခဏအကောင့်နေကြတော့ကြတော့ဟိုအဲ့ဟာလေးမှလဲပြဿနာဖြစ်ရတယ်အဲ့လိုဆိုဆ iam မရဲ့ဒီဖုန်းနံပါတ်တွေကိုလည်းတိုက်ရိုက်ဆက်သွယ်တာမျိုးဆ iam Viber တို့ Telegram တို့မှာလာပြီးတော့မှဆက်သွယ်တာမျိုးလေးတစ်ချက်လုပ်ပေးပါလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဟွာလေးအဲဆ iam နဲ့ပတ်သက်ပြီးတော့ဗောနော်ဒီဆ iam စီကိုစောင်းရလို့မလို့ပညာကြီးပြန်တောင်းနေဆိုလို့ရှင်မကြောက်ပါနဲ့လုံးဝမကြောက်ပါနဲ့ပညာကြီးနဲ့ပတ်သက်ပြီးတော့ပြန်ပြီးတောင်းနေဆိုလို့ရှင်ဆ iam ချက်ချင်းလွှဲပေးတာပါဘာလို့လဲဆိုတော့ဟိုပြောတာအဲ့ဒါနဲ့ပတ်သက်ပြီးတော့ဗောနော်လုံးဝအပြောမခံနိုင်လို့အဲချက်ချင်းပြန်လွှဲပေးပါတယ်ကြီးကြီးတသားပဲပြန်လွှဲပေးပါတယ်ရန်လဲမလုပ်ပါဘူးအဲ့ဒါလေးပြောချင်ပါတယ်